ကျွန်တော်ဒီနေ့ကတော့ formatting တွေ text and paragraph အကြောင်းပြောပါမယ်။ formatting တဲ့ text ဆိုတာရိုက်ခဲ့မိမိရိုက်ခဲ့တဲ့စာတွေကို format လုပ်မယ်။ formatting တဲ့စာတွေကို format လုပ်မယ်ဘယ်လိုလုပ်မလဲ။တို့ရရနေတာအများကြီးရှိပါတယ်။အရင်ဆုံး format လုပ်မယ်ဆိုရင်စာကို select မှတ်ရမှာမယ်။ select မှတ်တဲ့နည်းအများကြီးရှိတယ်ဟာမိမိချိန်တဲ့နည်းနဲ့ select မှတ်လိုက်ပါ။အဲလို select မှတ်ပြီးပြီဆိုလို့ရှိရင်စာကိုပြင်မှာအချိန်မှာ format လုပ်မှာဖြစ်တဲ့အတွက်စာကိုပြင်ဖို့ဆိုရင်ဘယ်လိုသွားရမလဲဆိုရင် home တက် found group ကိုသွားပါမယ် found group ကိုသွားပြီးလို့ရှိရင်အဲဒီ found group ထဲမှာအရင်ဆုံး found ရဲ့နာမည် found ရဲ့ design ကိုပြောင်းနေတယ်ဆိုရင် found name ရှိပါတယ်အဲဒီ found name မှာမိမိချိန်နေတဲ့ရ found name ကိုပြောင်းပါမယ်ဒါ found name ကြီးပြောင်းလိုက်တာပါအဲ့တော့အင်္ဂလိပ်လိုရိုက်တယ်ဆိုတဲ့နေရာမှာတော့ tiny roman ကိုသုံးပါမယ်ဒီအင်္ဂလိပ်လိုရိုက်ထားတဲ့စာတွေကို tiny roman နဲ့ပြောင်းပြီးတော့ရိုက်ပါအဲဒီလိုမျိုးက standard စံတက်မှတ်ထားတဲ့အင်္ဂလိပ်စာဖောင်ဖြစ်တဲ့တွေသူလည်းသုံးပါမယ်။အဲလိုတိုင်းရိုမန်ရိုက်တဲ့အခါမှာလေအင်္ဂလိပ်စာရေးတဲ့အခါမှာလေတိုင်းရိုမန်ကို font size ပြောင်းပါမယ်။ font name ရဲ့ပြီးမှ font size ရှိပါလေ။အဲဒီ font size ကတော့12နဲ့အမြဲတမ်းရိုက်ပါမယ်12။နော်။ဒါပြီး font name ရဲ့ font size ကိုပြောင်းတာဖြစ်ပါလေ။အဲတော့အဲ့လို font name တွေ font size တွေကိုလည်းစိတ်ကြိုက် font တွေ design တွေကိုရွေးချယ်ပြီးပြောင်းဝင်ရှိပါတယ်ပြောင်းလို့ရပါတယ်မိမိချိန်နှစ်တွေကပြောင်းလို့ရပါတယ် font size တွေကြိုက်တယ်လို့ပြောင်းလို့ရပါတယ်အဲ့တော့ font size တွေမှာမရှိတဲ့ဥပမာအပြင်ပြောမယ်ဆိုရင်8 9 10 11 12 13 14 15 13မရှိဘူးဆိုရင်font size တဲ့မှာကာဆာလာချပါလေ။ကာဆာချပြီးတော့ဘက်ဘက်ကိုဖြတ်မှဆိုရင် back page နှိပ်လိုက်ပါလေ။ပြီးတော့73 size လို့ကျင်တော့3လေးကိုရိုက်လိုက်ပါလေ။ enter key နှိပ်လိုက်မှဆိုရင်သူဒီ font size 73နဲ့ရိုက်ပြီးသားဖြစ်သွားပါပြီ။ဒါက font size တွေနဲ့ပတ်သက်လို့ပြောတာပါ။ဒီဘက်မှာရှိရဲ့ increase font ဆိုတဲ့ button လေးကတော့ font ကိုကြီးလာတာဖြစ်ပါလေ။ decrease font ကတော့ font ရဲ့ပုံစံတေးသွားတာဖြစ်ပါတယ်။ဒါက increase font decrease font ဒါတွေကိုသုံးလို့ရပါတယ်။အဲ့တော့မိမိရိုက်ထားတဲ့စာကြောင်းတစ်ကြောင်းကဒီမှာရှိရဲ့ chain key ဆိုတာရှိပါတယ်။မိမိကစာတွေကို capital letter အကြီးဆုံးစလုံးနေနဲ့ပဲရိုက်ရမယ်ဆိုရင်တော့ upper case ကိုယူလိုက်မယ်ဆိုရင်အားလုံးဒီစာများအားလုံးဒီအကြီးဆုံးဖြစ်သွားမှာဖြစ်ပါတယ်။အဲဒီမှာပုံမှန်ဆိုလို့ရှိရင်တော့ sanded case ကိုယူရမှာဖြစ်ပါတယ်။ဒါပုံမှန်ရိုက်တဲ့ပုံစံအလုံးမမဟုတ်ဘူးဆိုလို့ရှင်တော့ lower case ဒါဆိုရင်အားလုံးဒီ case အသေးလေးပဲဖြစ်သွားမှာဖြစ်ပါတယ်။နောက်ပြီးတော့ capital h ဘောကစလုံးတစ်လုံးရဲ့အစဒီမှာကြီးကြီးနေဆိုရင်တော့ capital h ဘောနဲ့လည်းဆိုရင်ပုံမှန်တိုင်းစကလုံးလေးပြန်ကြီးလာမှာဖြစ်ပါတယ်။ပြီးလို့ရှင် two case ဆိုလို့ရှင်တော့ရှေ့စလုံးစလုံးအကြီးကြီးကသေးသွားပြီးတော့နောက်စလုံးတွေကကြီးသွားတဲ့ပုံစံရမှာဖြစ်ပါတယ်။ဒါက font နဲ့ပတ်သက်လို့ပြောတာပါ။ပြီးရင်မိမိကအဲ့ဒီ format ဒီ effect တွေပေးလိုက်ပြီးပြီအဲ့ဒီ effect တွေမလိုချင်တော့ဘူးဆိုရင်ဒီမှာရှိရဲ clear all formatting ဆိုတဲ့ button လေးကိုတွားနှိပ်လိုက်ပါဒါဆိုရင်တော့ format ဒီမရှိတော့ဘူးဒါပေမဲ့ case ကတော့ပြင်ပေးရမှာဖြစ်ပါတယ်စာရိုက်လိုက်လို့ထူးခြားခြင်းတွေဟာ၄ဆိုလို့ရှင်တော့ select မှတ်ပြီးတော့ bold ဆိုတဲ့ comment ကိုတွားပါမယ် bold ဒီမဲတာစာလုံးတွေမဲမဲလေးပြင်နေတယ်ဆိုရင်ဘိုးဆိုတဲ့ command လေးကိုနှိပ်လိုက်ပါမဲသွားပါလိမ့်မယ်ရိုက်ထားတဲ့စာလုံးကိုစောင်းရင် i ဆိုတဲ့ပုံ command လေးကိုနှိပ်လိုက်ပါ idle လေးစောင်းတော့ပါမယ်ကိုယ့်ရဲ့စာကြောင်းစာလုံးတွေရိုက်ထားတဲ့အောက်မှာမြင်းတားခြင်းတော့ u ဆိုတဲ့ command လေးကိုနှိပ်လိုက်ပါ underline မြင်းတားပါမယ် underline လုပ်တဲ့နေရာမှာလေမိမိဒီဘယ် line ပုံစံတားခြင်းလာလဲဆိုရင်အတိုင်းတားခြင်းတဲ့ line ပုံစံကိုရေးဖို့အတွက် underline b က down arrow command လေးကိုနှိပ်လိုက်ပါမိမိကတစ်ကြောင်းတားခြင်းလားနှစ်ကြောင်းတားခြင်းလားမဲမဲတားခြင်းလားကျိုင်းနှစ်သက်ရဲ့ underline ပုံစံများကိုရွေးချယ်လို့ရပါတယ်ဒါ underline နဲ့တားလိုက်တာပါအဲတော့ H2O H2O water ရေ base square black b square is equal to c square ဆိုတော့တင်စာညီမချင်းတွေရတဲ့အခါမှာဖြစ်ဖြစ်ဒီလိုမျိုးရတဲ့အခါမှာဒီနှစ်ဒီသူ့ရဲ့တင်ကြီးတာဒီအောက်ကိုရောက်အောင်မှာဖြစ်ပါတယ်အောက်ကိုရောက်ဖို့ဆိုရင်အောက်ကိုရောက်တဲ့တင်ကြီးတာလေးရှိပါတယ်ဒါက
subscribe ပါ subscribe ကိုနှိပ်မယ်ဆိုရင်နှစ်ကလေးကအောက်ကိုတွားကြရမှာဖြစ်ပါတယ်ဒီကောင်းလေးက square အပေါ်တင်တာဖြစ်တဲ့အတွက်သူ့ကို super subscribe ဒါလေးကိုအပေါ်တင်လိုက်မယ်ဆိုရင်တော့သူဒီ a square plus b square is equal to c square ဆိုတဲ့ပုံစံဖြစ်တော့မှာဖြစ်ပါတယ်ဒါကတော့ form ရဲ့ effect တွေပေးတာပါအဲ့တော့မိမိရိုက်ခဲ့တဲ့ form ရဲ့ color ကိုပြောင်းရင်တော့ဒီမှာရှိရဲ့ form color change နဲ့ comment ကနေမိမိ change ရင်တဲ့ color လေးကိုတွားပြီးတော့ယူလိုက်ဒါဆိုရင်တော့ယူပြီးသားပေးလိုက်တဲ့အကြောင်းဖြစ်သွားပါလိမ့်မယ်နောက်တစ်ခါမိမိကထူးခြားခြင်းနဲ့မှတ်သားထားခြင်းနဲ့ဆိုလို့ရှိရင်စာရီမှတ်တဲ့အခါမှာ highlight ပန်တာရှိပါတယ်အဲ့လိုပဲကွန်ပျူတာမှာလည်းမိမိရိုက်တဲ့စာတွေကို highlight ပန်တာပြီးတော့မှတ်လို့ရပါတယ်ပထမဆုံး select လုပ်ပါ select လုပ်ပြီးတော့ဒီဘက်မှာရှိရဲ့တက်ကလာဒီအကြောင်းလေးမှာလိုက်ပြီးတော့ highlight ပန်လေးတွေလိုက်ပြီးတော့ enter လို့ရပါတယ်ဒီမှာရှိရဲ့တက် highlight ကလာအောက်က highlight တွေလိုက်တာဖြစ်ပါတယ်ဒါဆိုတော့မိမိမှတ်သားထားတဲ့ဟာတွေဆိုရင်လိုလိုက်ပြီးတော့မှတ်လို့ရမှာဖြစ်ပါတယ်နောက်တစ်ခါတက်ထဲမှာ effect တွေပေးလို့ရပါသေးတယ်။အဲ့ဒီ effect ပေးခြင်းတဲ့ကောင်ကို select မှတ်ပြီးတော့ဒီမှာမပါတဲ့ effect တွေအပြင်ထပ်လို့ခြင်းမျိုးဆိုရင်တော့ home font group font dialog box launcher ကိုဖွင့်ပါမယ်။ဖွင့်ပြီးရင်သူ့မှာ form tag ရဲ့ advanced tag ရဲ့ဆိုပြီးနှစ်ခုရှိပါတယ်။ form tag ရဲ့အောက်မှာပေးခြင်းတဲ့ effect တွေအများကြီးရှိအောင်မှာဖြစ်ပါတယ်။တကယ်လို့ Google underline တားမယ်တားခြင်းတဲ့ underline ရှိပါတယ်။အဲ့ဒီ underline ရဲ့အကြောင်းပြောင်းခြင်းတဲ့အနီရောင်နဲ့တောင်းမှဖြစ်ပါတယ်။ဒါဆိုရင်တော့သူဒီအစိမ်းရောင်ကိုအနီရောင် underline လေးနဲ့တားပြီးသားဖြစ်သွားပါတယ်။အဲ့တော့ font dialog box launcher ကိုပြန်ဝင်ပြီးတော့သူ့မှာရှိရဲ့ strike through တစ်ချောင်းဖြတ်မယ် double strike through ဆိုရင်နှစ်ချောင်းဖြတ်ပါဒါရေလို့ရပါတယ်။ပြီးတဲ့အခါမှာသူ့ကိုပျောက်သွားစေချင်တယ်ဆိုရင်တော့ hidden ဖြောက်ထားမယ်လို့ပြောလိုက်ပါ။ Okay ဒါဆိုရင်မိမိရိုက်ခဲ့တဲ့စာကဒီမှာမတွေ့ရတော့ပါဘူး။ပြန်ပေါ်စီနေဆိုလို့ရှိရင်တော့သူ့ဘေးမှာရှိတဲ့စာတွေ select မှတ်လိုက်ပါ။select မှတ်ပြီးရင် font dialog box launcher ကိုပြန်ဝင်ပြီးတော့ hidden ဆိုတဲ့နေရာမှာအမှန်ကြီးမရှိအောင်ထားလိုက်ပါပြီးရင် okay လုပ်လိုက်ပါဒါဆိုရင်တော့မိမိရိုက်ပြီးသားစာပြန်ပေါ်လာမှာဖြစ်ပါတယ်ဒါကတော့ဖွက်စာလို့ခေါ်ပါတယ်ဖွက်စာတွေသူများကိုပေးတဲ့အခါမှာကွန်ပျူတာသမားအချင်းချင်းပဲတိမဲ့စာမျိုးဂျာထဲမှာရှိရစာတွေကိုဖြောက်ပြီးပေးခြင်းတဲ့အခါမှာတော့ဒီလိုမျိုးဖွက်ပြီးတော့ပေးလို့ရပါတယ်ဒါက font နဲ့ပတ်သက်ပြီးတော့လုပ်လို့ရတာ၄ပါ။နောက်တစ်ခုကတော့ font နဲ့ပတ်သက်ပြီးတော့စလုံးအစိတ်အကျဲတွေကိုပြင်ညင်နေဆိုလို့ရှိရင် font dialog box ကို launcher ကိုဖွင့်ပါ။ advanced text ကိုဝင်ပါ။ပုံမှန်မှာတော့ scale အနေနဲ့ 100% ရှိပါတယ်။ font တစ်လုံးနဲ့တစ်လုံးကြားကွာကိုပြောင်းညင်နေဆိုရင်တော့ spacing ကိုဝင်လိုက်ပါ။ spacing ကနေပြီးတော့ချဲကျင်နေဆိုရင်တော့ expand လေးကိုယူလိုက်ပါ။ဘယ်လောက်ချဲကျင်တာလဲဆိုတော့ pd ကိုမိမိစိတ်ကြိုက်ပြင်ပါ။ပြင်ပြီး okay လုပ်လိုက်ပါဆိုရင်ဒါဆိုရင်ပုံမှန်ရိုက်ထားတဲ့သူကနည်းနည်းကျေတော်မှာဖြစ်ပါတယ်။ဒီကောင်ကိုချဲရတဲ့ကောင်ကိုပြန်စုကျင်နေဆိုရင်တော့ font dialog box launcher ကိုဝင်လိုက်ပါ။ဝင်ပြီးရင် extensa content ကိုပြန်ဝင်လိုက်ပါ။ဝင်ပြီးတော့မိမိဘလောက်ကတ်သွားစေချင်လဲဆိုတဲ့ပုံစံယူလိုက်ပါ။ဒါဆိုရင်စလုံးတစ်လုံးနဲ့တစ်လုံးကတ်သွားမှာဖြစ်ပါတယ်။အားရတွေကိုပုံမှန်တိုင်းပြန်လို့ကျင်နေဆိုတော့ပြန် select မှတ်ပြီးတော့ font dialog box launcher ကနေပြီးတော့သူ့ကို normal ပြန်ပေးမယ်ဆိုရင်တော့သူဒီပုံမှန်အတိုင်းတော်မှာဖြစ်ပါတယ်နောက်တစ်ခုကတော့ပါရာဂရက်နဲ့ပတ်သက်ပြီးတော့လုတ်ပြောင်းအောင်ဖြစ်ပါတယ်ပါရာဂရက်နဲ့ပတ်သက်တဲ့အခါမှာပါရာဂရက်ကစာပိုက်တစ်ပိုက်စာပိုက်တွေရိုက်ပြီးဆိုရင်ရိုက်တဲ့စာပိုက်ကဘယ်လိုညီချင်တာလဲဘလိုပုံစံအနေထားမျိုးတွားကျင်ကြရလဲဆိုတဲ့အခါကိုရွေးချယ်ဖို့အတွက် subscribe ကို select မှတ်ပါတယ် subscribe ကို select မှတ်ပြီးလို့ရှိရင် home paragraph group တွေကဒီမှာရှိရဲ့ alignment paragraph alignment ရဲ့အကြောင်းကိုပြောပါမယ်ဒီကောင်က left align ပါ align left ဆိုတဲ့အတွက်သူဒီဘယ်ဘက်မှာညီနေမှာဖြစ်ပါတယ်ဒီကောင်ကတော့ align right align right ဆိုတော့သူဒီညာဘက်မှာညီနေမှာဖြစ်ပါတယ်ဒီကောင်ကတော့ align center စံနာဖြစ်တဲ့အတွက်သူဒီအလဲကောင်မှာလာညီမှာဖြစ်ပါတယ်အဲ့တော့စာပိုက်တစ်ပိုက်ရိုက်ပြီဆိုရင်တော့စာပိုက်တစ်ပိုက်စာပိုက်တွေရိုက်တဲ့အခါမှာတော့ဘယ်ဟောညာဟောညီဖို့ဆိုရင် align ကို justify ဒီလိုလေးယူပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့စာပိုက်တွေဘယ်ညာအညီညှိသွားမှာဖြစ်ပါတယ်ဒီနေ့ကတော့
formatting the test and program are the lab away.